မင်္ဂလာပါဒေါက်တာဖြိုးတိဟာရဲ့ဗုဒ္ဓအလိုကျ Minimalism ဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်း30ပါ Ovarian Lottery မြန်မာလူတိုင်းရဲ့ဘာသာပြန်ရင်တော့မျိုးဥတီပေါ့ Warren Buffett ရဲ့အယူအဆဖြစ်ပါတယ်ဘယ်လိုလဲဆိုတော့ကျွန်တော်တို့အားလုံးဟာအဖေ့ရဲ့အဖို့တုပ်ပိုးနဲ့အမေ့ရဲ့မမျိုးဥနဲ့ပေါင်းဆက်ပြီးတည်တည်အောင်သွားရာကနေလူရဲလို့ဖြစ်လာတာပါအဲ့လိုတရေသားလုံးဘဝမှာကိုယ့်ကိုရွေးချယ်ခွင့်ပေးမယ်ဆိုပါတော့ပထမတစ်ခုကဆင်းရဲတဲ့နိုင်ငံမှာလူသွားဖြစ်ရမယ်မင်းရှာဖွေသမျှမဲမဲအကုန်ယူနောက်တစ်ခုကတော့တိုးတက်တဲ့အခွင့်အလန်းများတဲ့နိုင်ငံမှာလူဖြစ်ခွင့်ရမယ်ဒါပေမဲ့မင်းရှာဖွေသမျှရဲ့80ရာခိုင်နှုန်းကိုပေးရမယ်ဆိုရင်ဘာကိုရွေးချယ်မလဲပေါ့အများစုကတော့ဒုတိယတစ်ခုကိုသာရွေးကြပါလိမ့်မယ်တဲ့ဆိုလိုတာကကိုယ်မွေးဖွားကြီးပြင်းမဲ့နေရာဒေသဟာဘလောက်ထိအရေးကြီးသလဲဆိုတာကိုသိစေချင်တာပါကျွန်တော်ငငယ်ကလူကြီးတွေပြောကြတာနားထောင်ရင်ဆယ်တန်းဆိုတာအတော်လေးခက်ခဲမဲ့ထင်ခဲ့ဘူးတယ်တကယ်တမ်းဆယ်တန်းရောက်လာတော့အောင်ဖို့ဆိုတာခေါင်းထဲတော့မထည့်ခဲ့ဘူးစေးချောင်းဝင်မယ်ဆိုတာလည်းသိနေပြီးသားအမှတ်ပေါင်း900ကျော်မလားဘယ်နှဘာသာဂုံတူးပါမလဲဒါတွေပဲခေါင်းထဲရှိခဲ့တာစာကျန်နိုင်ရင်အမှတ်များတဲ့စနစ်မှာဒါကဂုံယူစရာတော့မဟုတ်ဘူး။သို့တော်လည်းအမျိုးတွေကြားထဲမှာပောက်ဝင်းကျင်မှာတော့အဲ့ဒီအချိန်ကမျက်နှာပန်းလှခဲ့တာပေါ့။စိတ်ထဲမှာလည်းအမေတို့ပြောတဲ့ခက်လှကြည်ရင်ဆိုတဲ့စေတန်းကဘာမှလည်းမဟုတ်ပါလားလို့ထင်ခဲ့မိတယ်။အဲ့လိုနဲ့ပွဲရပြေးနောက်ပိုင်းကြေးလက်ဒေသတွေနယ်ဘက်တွေရောက်တော့မှအဲ့လိုစေတန်းအောင်ဖို့စေတန်းဆိုတဲ့အဆင့် ठी ရောက်လာဖို့ဟာဘလောက်ခက်ခဲတယ်ဆိုတာကိုသိရရတယ်ဖြာပုံလိုဒေသကကြေးရွာတွေကြောင့်ဆင်းရဲလို့ဆရာဆရာမှမရှိလို့ချင်းလိုမျိုးကြောင့်လမ်းပန်းဆက်သွယ်ရေးပါခက်တယ်ကျောင်းဖွင့်ချိန်ကိုမြေပြန့်တဲ့တပြေးတည်းလောက်ရတော့၆တွေ့ပြီးလမ်းပန်းသာတဲ့နှွေးဆိုကလေးတွေကအိမ်မှာနေကြမိုးတွေရွာလမ်းတွေပြိုလို့သွားလာဖို့ခက်တဲ့အချိန်ကြမှကျောင်းသွားကြရတယ်ဒါတော့ဘာသာစကားအခက်အခဲတွေမပါသေးဘူးစစ်ဘေးဒဏ်ခံရတဲ့ဒေသတွေကကလေးတွေဆိုပညာသင်ဖို့ပိုတော့ခက်ခဲသေးတာပေါ့အဲ့ဒီတော့မှကျွန်တော်သဘောပေါက်ခဲ့ရတယ်တကယ်တော့ကျွန်တော်တော်တာမဟုတ်ပါဘူးပညာသင်ခွင့်ကောင်းကောင်းရခဲ့လို့ပါသူတို့ကကျွန်တော်နေရာမှာဆိုကျွန်တော်လိုပဲစေတန်းကိုလွယ်လွယ်ကူကူအောင်မှာဖြစ်သလိုသူတို့နေရာမှာကျွန်တော်ဆိုလဲပညာတပိုင်းတစနဲ့ဆုံးခန်းတိုင်ရမှာပါပဲ Ovarian Lottery ဆိုတာအဲ့ဒါပဲဘယ်လိုမိဘမျိုးဘယ်လိုပတ်ဝန်းကျင်ဘယ်လိုဒေသမျိုးမှာလူဖြစ်ခွင့်ရတယ်ဆိုတဲ့အပေါ်မူတည်ပြီးဘဝတွေကွာခြားသွားကြတာတခါတလေစဉ်းစားမိတယ်ခုလက်ရှိကိုယ်ပိုင်ဆိုင်နေတဲ့အရာတွေထဲမှာဘလောက်ရှားကိုင်းနှုံးလောက်ကကိုယ့်ရဲ့ကြိုးစားအားထုတ်မှုဖြစ်ပြီးတော့ဘလောက်ရှားကိုင်းနှုံးလောက်ကမျိုးဥတီကြောင့်လဲဆိုတော့ကိုနဲ့ပဲဥပမာဆက်ပေးမယ်စေတန်းတို့ကအမှတ်တွေအများကြီးနဲ့အောင်တယ်ဆိုတာကျွန်တော်စူးစမ်းတာလည်းပါသလိုကျွန်တော်မိဘကြောင့်ပညာကောင်းကောင်းသင်ခွင့်ရခဲ့တာလည်းပါတယ်ကျွန်တော်တက်နေတဲ့အကြောင်းကိုလက်နက်ကြီးမကြတာကြောင့်လည်းပါမယ်အဲ့ဒီလိုပဲကျွန်တော်စာရေးသူဖြစ်လာတယ်စာအုပ်တွေထုတ်လာနိုင်တယ်ရုပ်တရက်ဆိုကျွန်တော်ကစာရေးကောင်းလို့အတွေးကောင်းလို့စသဖြင့်ထင်ကြလိမ့်မယ်မှားလားဆိုတော့မမှားဘူးကျွန်တော်ခုလိုဖြစ်လာအောင်စာတွေဖတ်ရတယ်တွေးရတယ်လူတွေနဲ့ထိတွေ့ဘဝအတွေ့အကြုံတွေရှာရတယ်။သို့သောကျွန်တော်စာရေးခွင့်ရတဲ့ခေတ်ကိုကြည့်2012ခုနှစ်အတိုင်းအတာတစ်ခုထိလွတ်လပ်စွာရေးသားခွင့်ရတယ်။ Facebook ခေတ်စားလာတယ်။အဲ့ဒီမှာလက်သွေးခွင့်ရတယ်။ကိုယ်နာမည်တည်ဆောက်ခွင့်ရခဲ့တယ်။နေ့စဉ်ထုတ်သတင်းစာတွေခွင့်ပြုပေးလိုက်တယ်။စောင်းပါးတွေရေးခွင့်ရလာတယ်။ဒီလိုနဲ့ကျွန်တော်ဟာစာမှုတစ်ပုဒ်မှအပင်မခံဘူးပဲနဲ့ရှိကစာရေးဆရာကြီးများနဲ့ရှင်ရင်လွယ်လင့်တကူပဲစာရေးသူဖြစ်လာခဲ့တယ်။ဒါကြောင့်ကျွန်တော်ရဲ့ဖြစ်တည်မှုတွေကိုတရားဖို့ထားမယ်ဆိုကျွန်တော်စူးစမ်းမှုက30လောက်ပဲရှိပြီးတော့ခေတ်ရဲ့အထောက်ပံ့က80ဘိုးလောက်ပါနေတယ်။ကျွန်တော်သာ80နှစ်လောက်ဆောပြီးလူဖြစ်ခဲ့မယ်ဆိုရင်စာရေးဖို့မပြောနဲ့။ကို့မှာစာရေးရဲ့ဝါသနာပါမန်းတောင်မသိလိုက်ပဲအဆင်ပြေရအလုပ်တစ်ခုခုလုပ်ရင်ဘဝဆုံးခြင်းဆုံးသွားမှာ။စာဖတ်သူများလည်းစဉ်းစားကြည့်ပါ
မိဘကတိတ်တော်တဲ့စီးပွားရေးလုပ်ငန်းရှင်ဖြစ်နေတော့ဘာအမွေဘာအရင်နှီးမှမပေးရင်တောင်ငယ်ငယ်ကလေးကစီးပွားရေးအမြင်တွေစကလုံးတွေနဲ့ရင်းနှီးနေတာမျိုးဘသူသားဘသူသမီးဆိုတာနဲ့ကိုပို့လောက်ရခံရလွယ်တာမျိုးရုပ်ရည်ချောနေတဲ့အတွက်အလုံးမှာတပန်းသာတာမျိုးစသဖြင့်ရှိပါလိမ့်မယ် Ovarian Lottery ကောင်းကောင်းမပေါက်ခဲ့ပေမဲ့ဘဝကိုအောက်ခြေကနေကြိုးစားယုံကံပြီးအောင်မြင်လာသူတွေလည်းအများကြီးရှိတာနားလည်ပါတယ်အဲ့တော့တူတူပြောရရင်ဘဝမမြင့်နဲ့ပေါ့ဗျာအောက်ခြေမလွတ်နဲ့ပေါ့ကို့မှာရှိနေတဲ့အရာတွေဟာကို့ကြိုးစားအားထုတ်မှုတတ်တတ်ချောင်မဟုတ်ဘူး Ovarian Lottery ပို့ရှင်းအောင်ပြောရရင်ကံတရားရဲ့အထောက်ပံ့တွေအများကြီးပါတယ်ကို့အထင်တသေးနဲ့ဆက်ဆံနေတဲ့သူတွေရဲ့နေရာမှာသာကို့ရောက်နေရင်သူတို့လောက်တောင်ဖြစ်ထွန်းကြမှာဖြစ်ထွန်းမှာအဲ့ဒီတော့လက်ဖက်ရည်ဆိုင်ကစပွဲတိုးလေးကစလို့ကို့လက်အောက်ကဝန်တန်းအထိဘသူ့ကိုမဆိုတလေးစစားဆက်ဆံပြီးနောက်တစ်ချက်ကကျေးဇူးတင်တတ်ပါစေကို့ကိုဒီလိုအခွင့်အလမ်းတွေရလာအောင်တမအာဇီဝအလုံးနဲ့အသက်မွေးပြီးဖန်တီးပေးခဲ့တဲ့မိဘကိုကျေးဇူးတင်ပါနောက်ပြီးခေတ်ရဲ့ပံ့ပိုးမှုကိုရခဲ့တယ်ဆိုရင်အဲ့လိုခေတ်မျိုးဖြစ်လာအောင်ပြောင်းလဲလာအောင်အသက်ပေးပြီးဘဝတွေအပြတ်ခံပြီးကြိုးစားပေးခဲ့တဲ့သူတွေကိုကျေးဇူးတင်ပါနောက်ဆုံးတစ်ချက်ကတော့ကို့မှာရခဲ့တဲ့အခွင့်အရေးကောင်းတွေကိုတပားသူတွေလည်းရအောင်ကြိုးစားဖန်တီးပေးပါငါ၁၀ရန်းတုန်းကဂုံတူးပနတ်ဘာသာကွဆိုပြီးကို့လောက်မှပညာသင်ခွင့်မရတဲ့သူတွေရှိမှလက်မထောင်နိုင်မလားကို့ရနေတဲ့လက်ကတိတွေကိုနင်းတက်ပြီးသူတို့ပါကို့လိုပညာသင်ခွင့်ရလာအောင်လုပ်ပေးမလားပေါ့တကယ်တော့လူတွေစိတ်ရဲချမ်းသာကြွားချားကြတယ်ဆိုတာစူးစမ်းအားထုတ်မှုကြွားချားလို့ထက်အခွင့်အလန်းတွေကြွားချားကြလို့သာဖြစ်ပါတယ်အိဗရာဟံလင်ကွန်ကဖျောင်းတန်မီးလေးနဲ့တောင်ပညာကိုဘလို့လေ့လာခဲ့တာဆိုတာမျိုးကစိတ်သက်သက်ကြွစေမှာစူးစမ်းခြင်းစိတ်ဖြစ်စေမှာမှန်ပေမဲ့ကို့နိုင်ငံကိုတကယ်တိုးတက်စေခြင်းတည်းဆိုရင်လူငယ်ရစီဖျောင်းတိုင်တွေလိုက်ဝေနေုံနဲ့တော့မလုံတော့ပါဘူးပံ့ပိုးပေးသောပတ်ဝန်းကျင်ကောင် enabling environment တစ်ခုဖန်တီးပေးဖို့မဖြစ်မနေလိုအပ်ပါတယ်ဒါကိုယ့်ရဲ့အားနည်းချက်တွေမတိုးတက်မှုတွေကိုလက်ညှိုးထိုးအပြစ်ပုံချဖို့ပြောနေတာမဟုတ်ဘူးရှင်တန်ကြီးပြင်းရဒေတာဟာဘလောက်ထိအရေးပါတယ်ဆိုတာကိုသိစေချင်တာဖြစ်ပါတယ်တကယ်တော့ကိုဘလို့အရက်ဒေတာဘလို့ခစ်စနစ်မှာလူဖြစ်ချင်တယ်လို့ရွေးလို့မရဘူးဒါပေမဲ့ကို့သားသမီးတွေအတွက်ဘလို့ခစ်စနစ်မျိုးဖန်တီးပေးခဲ့မလဲဘလို့အခြေအနေမျိုးမှာရှင်တန်ခွင့်ပေးမလဲဆိုတာတော့ရွေးချယ်လို့ရပါတယ်မြစ်တာပေါင်းကျေဖို့လိုတယ်အမုန်းစကား hate speech ဆိုတဲ့နေရာမှာနှစ်ပိုင်းရှိတယ်အမုန်းဆိုတာကခံစားချက်အဲ့ဒီခံစားချက်ကိုထုတ်ဖော်ပြသလိုက်တဲ့အခါအမုန်းစကားဖြစ်သွားတယ်။ဆိုတော့ခံစားချက်အပေါင်းထုတ်ဖော်ပြသခြင်း emotion plus expression ကျွန်တော်တို့မှာအမုန်းနေရှယ်ဒါပေမဲ့ထုတ်ဖော်ပြသလို့မရဘူး။အခုကျ social media ခေတ်ဖြစ်လာတယ်။ဘယ်သူဘယ်ဝါရင်မှတ်မသိစေပဲဒီအမုန်းတွေကိုလွယ်လွယ်လေးထုတ်ပြလို့ရလာတယ်။အခွင့်သားလာတယ်။အဲ့ဒီအပြင်ကိုပြောချင်ပေမဲ့ပြောမရတဲ့မပြောရဲတဲ့စကားတွေကိုကို့ရှေ့ကနေပြောပေးမဲ့လူတွေလိုတယ်။မြင်သာတဲ့နမူနာပေးရရင် Facebook ဆယ်လီတယောက်တစ်ခုခုမှားသွားတယ်ဆိုပါတော့သူ့အမှားကိုရိုးရိုးထောက်ပြသူတွေရှိသလိုအရင်ကတည်းကကြည့်မရဖြစ်နေတဲ့သူတွေကစွန့်ကြီးဝင်လောင်းတာတွေလည်းရှိတယ်။ပြောခွင့်မသာသေးလို့မပြောရတာကြည့်မရဘူးဆိုတဲ့စိတ်ကရှိနေတယ်။အခွင့်လဲတာရောသူများတွေလည်းပြောနေကြပြီလဲဆိုရောအဲ့ဒီကြည့်မရဘူးဆိုတဲ့စိတ်ကိုထုတ်ဖော်ပြသလာကြရောဒီတော့အမုန်းစကားတွေကိုတားဆီးဖို့ဆိုရင်အဲ့ဒီလိုလွတ်လွတ်လပ်လပ်ထုတ်ဖော်ပြောကြားနေတဲ့သူတွေကိုတားဆီးဖို့လူမှုကွန်ရက်ပလက်ဖောင်းတွေကိုထိန်းချုပ်ဖို့လိုသလိုပို့ပြီးအရေးကြီးတာကလူတွေရဲ့စိတ်ထဲမှာရှိနေတဲ့အမုန်းတရားတွေကိုလျော့နည်းသွားအောင်လုပ်ပေးဖို့လိုတယ်။ဒါဖြင့်ဘာကြောင့်မုန်းကြတာလဲစဉ်းစားကြည့်အောင်အဓိကအချက်၃ချက်ရှိပါတယ်။အကြောက်တရားလူတွေဟာကိုကြောက်တဲ့သူကိုကြောက်တဲ့အရာကိုမုန်းကြတယ်သူတေသနာတွေလည်းရှိတယ်ရှေးရိုးဆွဲတဲ့လူတွေရဲ့အုံနောက်ဟာအကြောက်တရားကိုပုံပြီးတုံ့ပြန်တတ်တယ်တဲ့ဒ
ဒါကြောင့်အကြောက်တရားပေါ်အခြေခံတဲ့အမုန်းစကားတွေကသူတို့ကိုတည့်တည့်ထီတယ်။စင်ချင်တုံတရားတွေကင်းမဲ့သွားစေတယ်။ငါတို့ကိုငါတို့ကာကွယ်ဆောင်ရှောက်ရမယ်ဆိုတဲ့အတွေးတွေဝင်းကုန်တယ်။ဒါဖြင့်မကြောက်အောင်ဘာလုပ်မလဲဆိုအထီးအတွေ့များများရှိဖို့လိုတယ်။သူ့ဘာသာကို့ဘာသာသူ့လူမျိုးကို့လူမျိုးရဲ့အလေးအထတွေကိုတစ်ဖက်နဲ့တစ်ဖက်သဘောပေါက်အောင်အသိပေးကြဖို့လိုတယ်။ဒါမှသာအကြောက်တရားတွေနည်းသွားမယ်။ဘယ်ဘာသာဘယ်လူမျိုးမဆိုဆိုးတဲ့သူရှိသလိုကောင်းတဲ့သူလည်းရှိတယ်ဆိုတာကိုနားလည်သွားမယ်။နံပါတ်1ကိုယ့်ကိုမချစ်တဲ့သူတွေဘဝမှာအကူအညီမဲ့နေတယ်။လုံနိုင်စွမ်းတွေကင်းမဲ့နေတယ်။မျှော်လင့်ချက်ကင်းမဲ့နေတယ်။ကိုယ့်ကိုယ်ကိုတိမ်ငဲနေတယ်။မတရားမှုတွေကြုံခဲ့ရတယ်။စသဖြင့်ဒီလိုလူတွေဟာတစ်ဖက်သားကိုမုန်းဖို့တိတ်လွယ်တယ်ဒါကြောင့်လေအသေးခံဘုံခွဲတဲ့သူတွေတနတ်နဲ့လူပေါင်းများစွာကိုပြစ်ခတ်သွားတဲ့သူတွေကိုကြည့်လိုက်ရင်အများစုကအဲ့လိုလူတွေဖြစ်နေကြတာ။နံပါတ်3လူမှုအတိုင်းဝိုင်းနဲ့ရှင်ကျေးမှုကျွန်တော်တို့လူမှုအတိုင်းဝိုင်းကအရှုံးနဲ့အနိုင်ဆိုပြီးပဲတွေးကြတယ်။ခလေးဘဝတွေကအဆင့်ပြိုင်ကြတယ်။ဒါကြောင့်လေခုနောက်ပိုင်းဖွံ့ဖြိုးပြီးနိုင်ငံတွေမှာအဆင့်သတ်မှတ်ချက်မထားတော့ဘူးဆိုပြီးလှုပ်လာကြတာ။မင်းရှုံးမှငါနိုင်မယ်။ငါနိုင်ဖို့မင်းကိုဖယ်ရှားရမယ်။ဒီလိုအတွေးတွေနဲ့ကြီးပြင်းလာကြတာများတယ်။ diversity လို့ခေါ်တဲ့မတူကွဲပြားမှုကိုသင်ပေးတယ်ဆိုတာမရှိတော့ပဲ။ငငယ်ကကြောင်းတက်ချိန်ဖယားရှိခိုးရင်ဘာသာကြားတငယ်ချင်းတွေဘာလုပ်နေကြမလဲမစဉ်းစားခဲ့ဘူး။ဘယ်ဆရာမကမှလည်းဘာသာကြားကျောင်းသူကျောင်းသားတွေအတွက်တစ်ခုခုပြောပေးတာမျိုးမကြားခဲ့ဘူး။ဆိုင်တို့နန်းတို့စောတို့ဆိုတဲ့နာမည်တွေဟာမြန်မာမှာဆိုကိုတို့မတို့လိုမျိုးအတိတ်ပဲဖြစ်တဲ့အတွက်ကိုဆိုင်မနန်းစသဖြင့်မခေါ်ရဘူးဆိုတာကိုတော့ကျွန်တော်သိတာသိမကြသေးဘူးလိန်သူဆက်ဆံသူတွေနဲ့ပတ်သက်ရင်လေသူတို့ဟာအထင်သေးစရာကောင်းတယ်ဆိုတာလောက်ပဲသိခဲ့တာပြောချင်တာကကျွန်တော်တို့ဟာတစ်ဖက်ကိုမုန်းဖို့ဖယ်ရှားဖို့မတူရင်ကဲ့ရဲ့ဖို့ပဲအသင်ခံခဲ့ရတာများတယ်ကြီးရွယ်ချက်ကြီးနဲ့တင်တာမျိုးတော့မဟုတ်ဘူးအမှုမဲ့အမှတ်မဲ့ဖြစ်ခဲ့ကြတာပေါ့ဒီအခါကျွန်တော်တို့ရင်ထဲမှာအမုန်းတွေကပြည့်နေရောအခွင့်သာတဲ့အခါဒါကိုထုတ်ဖော်ပြောကြရောနောက်ပိုင်းပညာတက်လာတဲ့အခါလိလာအားများလာတဲ့အခါမတူကွဲပြားသူတွေနဲ့အထီးအထွေများလာတဲ့အခါအမြင်ကျေလာတဲ့အခါမှဒီရင်ထဲကအမုန်းတရားကိုရှော့ချထိန်းချုပ်နိုင်လာတာဖြစ်ပါတယ်ဒီလိုအခွင့်အရေးမရတဲ့သူတွေမှာတော့အမုန်းတရားတွေရှင်ဝယ်ပိုက်လို့ပေါ့ဒါကြောင့်ကလေးတွေကိုငငယ်ကလေးက win-win situation ကိုဖန်တီးတတ်ဖို့အပြန်အလှန်လေးစားတတ်ဖို့မတူကွဲပြားမှုတွေကိုနားလည်တတ်ဖို့ကိုယ့်ကိုယ်ကိုချစ်တတ်ဖို့တန်ဖိုးထားတတ်ဖို့သင်ပေးရပါလိမ့်မယ်ဒါကတော့မမုန်းတတ်သေးတဲ့ကလေးတွေအတွက်ပါမုန်းတတ်နေပြီဖြစ်တဲ့သူတွေကိုတော့ပညာပေးဖို့အမြင်ကျဲအောင်လုပ်ပေးဖို့တွေလိုပါမယ်ဒါစီတဲ့နာလေဒါစီပေါ့တိုးတက်လှပါတယ်ဆိုတဲ့နိုင်ငံမှာတောင်းဒါမျိုးတွေရှိသေးတာမို့ကျွန်တော်တို့နိုင်ငံမှာလည်းရှိနေအောင်မှာပါပဲလုံးဝပပျောက်သွားဖို့ဆိုတာမလွယ်ပါဘူးသို့တော့နိုင်ငံရေးပေါင်ကျဲမှစစ်ပေါင်ကျင်းသွားမယ်ဆိုသလိုပေါ့တယောက်နဲ့တယောက်မုန်းနေကြတဲ့အမုန်းပေါင်တွေကျင်းသွားဖို့ဆိုရင်လည်းမေတ္တာပေါင်တွေကျဲဖို့လိုပါတယ်ဒီအတွက်တယောက်ကိုတယောက်အပြန်အလှန်လေးစားမှုဖေးမမှုတွေနဲ့မြေတားပေါင်းကိုချဲ့သွားကြဖို့တိုက်တွန်းချင်ပါတယ်ကိုကစိုက်ကောလော်ဂျီတတိစိတ်ခံစားချက်ကျမ်းမာရေးလူတွေကကိုယ်တော်မှမပြောရင်တခြားလူကိုပြောအောင်ထားဖို့မလွယ်ဘူးလို့ပြောကြတယ်ကျွန်တော်ကတော့ရှုထောင့်တစ်မျိုးကနေလှည့်ပြောခြင်းတယ်ကိုယ်တိုင်လည်းကြင့်သုံးနေလို့ပါသူ့တပားကိုပြောအောင်လုပ်ပေးခြင်းဖြင့်ကိုယ့်ရဲ့ပျော်ရွှင်မှုကိုရှာဖွေလို့ရတယ်ဆိုတာပဲ။ကောင်းတဲ့ခံစားချက်တွေကိုလက်ဆင့်ကမ်းပေးပါ။တခါတော့ကခင်မင်ရတဲ့မိတ်ဆွေတယောက်သူ့နေမကောင်းဖြစ်လို့ဆိုပြီးသူ့လက်ခံထားတဲ့ပွဲတစ်ခုမှာသူ့အစာဝင်ပါပေးဖို့အကူအညီတောင်းလာပါတယ်။ကို့အတွက်လည်းအပန်းမကြီးတဲ့ကိစ္စမို့လက်ခံပြစ်လိုက်တယ်ပေါ့။အဲ့ဒီမှာဘာသွားတတိယလဲဆိုတော့အဲ့ဒီမတိုင်ခင်လွန်ခဲ့တဲ့3လလောက်ကကျွန်တော်လည်းအဲ့ဒီလိုအရေးပေါ်ကိစ္စဖြစ်လို့အကူအညီတောင်းခဲ့ရပူတာကိုပဲဆွေးနွေးပွဲမတိုင်မီညအထိကျွန်တော်ပါမယ်ဆိုပြီးလှုပ်ထားပြီးသား
အဲ့ဒီနေ့မနေ့ကမှကိစ္စပေါ်လာတာအဲ့ဒါနဲ့အတိအမတယောက်ကိုအကူအညီတောင်းလိုက်ရတယ်အဲ့ဒီအမကလည်းလိုလိုလားလားနဲ့ကိုကူညီပေးခဲ့ပါတယ်အဲ့ဒီတုန်းကသူကူညီလိုက်လို့ကျွန်တော်စိတ်ထဲဖြစ်သွားတဲ့ခံစားချက်ကလေးကိုအခုနောက်တစ်ယောက်စီကျွန်တော်ပြန်မျှဝေလိုက်နိုင်တယ်ပေါ့အခုအဲ့ဒီမိတ်ဆွေကလည်းတစ်ချိန်ချင်းသူ့စီအဲ့ဒီလိုပဲအကူအညီတောင်းတဲ့သူရှိလာရင်ပြန်ကူညီပေးလိမ့်မယ်ဆိုတာယုံကြည်တယ်ဒီလိုကနေဖျောင်းတိုင်းမီးကိုးသလိုတစ်ဆင့်တစ်ဆင့်နဲ့ကောင်းတဲ့ခံစားချက်ကလေးတွေကိုလူတွေရဲ့ရှင်ထဲမှာလက်ဆင့်ကမ်းဖန်တီးပေးသွားနိုင်မယ်ပေါ့ကားမောင်းတော့ကဖြစ်ဖူးတာလေးလည်းပြန်တရရတယ်မီးပွိုင်တွေမှာဆိုတမင်ချင်းကြားတိုးတာတော့မဟုတ်ပေမဲ့တခါတလေလမ်းကျောမှားယူမိလို့ဒီဘက်လမ်းကျောကိုကြားကဖြတ်ဝင်ကျင်တာမျိုးတွေရှိတတ်တယ်လေအဲ့ဒီအခါကားတစ်စီးစီးကများစိတ်လိုလက်ရနဲ့ရက်ပေးလိုက်တယ်ဆိုကို့မှာကျေးဇူးတွေတင်လို့အဲ့ဒီခံစားချက်ကလေးရင်ထဲပါသွားတော့နောက်တစ်ပွင့်ရောက်လို့ကို့လိုပဲနောက်တစ်စီးကလန်တောင်းပြီဆိုတဲ့အခါမှာလည်းရက်ပေးပြတ်သွားတယ်အရင်လိုဒီကောင်းနေစီးကမ်းမရှိဘူးကြားတိုးတယ်မပေးနိုင်ဘူးဘာညာနဲ့စိတ်ကမဖြစ်တော့ဘူးဒီလိုပြောလို့စီးမရှိကမ်းမရှိမောင်းနှင်နေကြတာကိုမှန်တယ်မဆိုလိုဘူးနော်စိတ်ပိုင်းဆိုင်ရာကိုပဲအဓိကထားရေးလိုက်တာမို့လို့ပါအဲ့ဒီလိုကားတွေရှုပ်ရှက်ခတ်နေတဲ့ရန်ကုန်မြို့ကြီးကိုအပြိုင်ဆိုင်တွေများပြီးရှုပ်ထွေးလာတဲ့လူဘဝတစ်ခုလိုမြင်ကြည့်လိုက်ဒါငါကငါလမ်းကျောငါပဲအရင်သွားမယ်ဘသူမှအလျှော်မပေးနိုင်ဘူးမညာတာနိုင်ဘူးစသဖြင့်ကျွန်တော်တို့တွေပူပူလောင်လောင်နဲ့ချီတက်နေကြရတာလိုအပ်နေတဲ့သူတွေကိုလည်းကူညီရကောင်းမှမသိ၊စာနာရကောင်းမှမသိ၊ဖေးမရကောင်းမှမသိ။ဒီကားကငါ့ကိုဒီလိုလှုပ်သွားတော့ကိုကလည်းနောက်တစ်စီးကိုအဲ့ဒီအတိုင်းပြန်လှုပ်တယ်။ဒီလိုနဲ့ပဲကားချင်းညှိကြ၊ထိတ်တိုက်တိုးကြ၊လမ်းတွေပိုပိတ်ကြဖြစ်ကုန်ရော။ဒါကြောင့်လေလူတွေရဲ့ရင်ထဲကိုကောင်းတဲ့ခံစားချက်ကလေးတွေပဲဖြစ်သွားအောင်တတ်နိုင်သမျှထည့်ပေးလိုက်ဖို့ပြောရတာပါ။ဒါကဂျေဇုတုံ့ပြန်တာကျေးဇူးတိတတ်တာနဲ့လည်းမတူဘူးကိုကိုကူညီပေးခဲ့သူကသူမဟုတ်ဘူးတခြားတယောက်တခါတလေဘသူဆိုတာမှတ်မိခြင်းမှတော့မှတ်မိမယ်တိခြင်းမှတော့သိလိုက်မယ်သို့တော့အဲ့ဒီတယောက်ကကိုရင်တဲ့ထွန်းညှိပေးလိုက်တဲ့ပျော်ရွှင်ခြင်းမိတော့ကိုနောက်တယောက်စီမိကူးပေးဖို့လိုတယ်ဒါမှသာလောကကြီးကနေပျော်စရာကောင်းမယ်ตายရမယ်အေးချမ်းမယ်ပထမလူအပေါ်ကျေးဇူးဆက်ရလဲရောက်မယ်ไซเคิลဆိုရဲဘောလိဝုဒ်စကားလေးကြည့်ဘူးတယ်ဇက်လန်းပြောပြတယ်လို့တော့ဖြစ်သွားမှာမို့အားနာပါတယ်အဲ့ဒီကားထဲမှာဇက်ဆောင်ကသူ့အဖိုးအမွေပေးခဲ့တဲ့စပိန်တွေကိုတိတ်တွေ့ကြတယ်အဲ့ဒီလိုစပိန်မျိုးကလည်းသူ့မှာပဲရှိတယ်သူကလည်းဘသူ့ကိုမှပေးမစီဘူးပေးတော့မကင်ဘူးအဲ့ဒီလိုနဲ့တရက်ကျရွာကိုတခိုးဝင်တယ်ဝင်လာကတော့တခြားအိမ်ကိုဒါပေမဲ့ခွေးလိုက်ဆွဲလို့အဲ့ဒီတခိုးတွေထွက်ပြေးကြတော့သူ့အိမ်ရှိကအဖြတ်စပိန်ကိုလည်းမြင်ရောယူသွားကြရောသူလည်းဝမ်းထဲပတ်လက်တွေဖြစ်ပေါ်အဲ့ဒီမှာတခိုးတွေကဒီစပိန်နဲ့ခရီးဆက်ကြတော့မြင်သမျှလူတိုင်းကသူတို့ကိုအထူးတဆန်းမေးတယ်ဒီလူနဲ့ဘာတော်လဲပေါ့ဘာလို့ဆိုတော့သူကသူ့စပိန်ဆိုပေးတော်မကင်တာသိနေတာကိုတခိုးတွေကလည်းပီပီရောဆိုပြီးအမျိုးတော်တယ်ဖြေလိုက်ရောအဲ့ဒီမှာလည်းလူတွေကသူတို့ကိုအစားတွေခေါ်ကြွေးလက်ဆောင်တွေထည့်ပေးစာတင်ကြောင်းကိုဖိတ်ပြီးဂုံပြုတ်လိုပြုတ်နဲ့လောက်ကြရောဒီမင်းသားစပိန်ပိုင်ရှင်ကစိတ်ထားသိပ်ကောင်းတာကိုလူတကာကိုလည်းကူညီတော့လူတွေကကျေးဇူးတင်ကြတာအဲ့တော့သူ့အမျိုးတွေဆိုပြီးဒီသခိုးနှစ်ယောက်ကိုအလေးထားဆက်ဆံကြတယ်သွားသမျှရောက်သမျှရွာတိုင်းပဲစပိန်ကိုမြင်တာနဲ့ကိုသူတို့စီရောက်လာပြီးတခုခုလှုပ်ပေးပြရစေဖြစ်တာအဲ့လိုနဲ့ကြာလာတော့သခိုးတွေလည်းဒီစပိန်ကိုယူမထားရတော့ဘူးပိုင်ရှင်ကိုယ်တော်မမြင်ဘူးပဲသူ့ရဲ့စိတ်သက်ကိုလေးစားလာတယ်။တခိုးတွေဆိုတော့ခိုးကြောင်ခိုးဝန်းနဲ့နေနေရတာများတယ်လေ။ခုကြလူတွေကသူတို့ကိုကောင်းကောင်းမွန်မွန်ဆက်ဆံနေကြတော့မဟုတ်တာလုပ်ရမှာတော့ရှက်လာတယ်။အဲ့လိုနဲ့စပင်းကိုရွာတရွာမှာထားခဲ့လိုက်ကြတယ်။ကျေးဇူးတင်တဲ့စာလေးတစ်စောင်နဲ့ပေါ့။ရုပ်ရှင်ဆိုတော့အပြင်နဲ့မတူနိုင်ဘူးပေါ့။တကယ်ဘဝတွေကတခိုးတွေကြအဲ့လိုနားလေခြင်းမှနားလေမှာသို့တော့ကိုကူညီပေးလိုက်လို့လူတယောက်ရဲ့ရှင်တဲ့ရောက်သွားတဲ့ကောင်းတဲ့ခံစားချက်ကလေးဟာသူနဲ့တင်ပြီးသွားမှာမဟုတ်ဘူးတခြားလူတွေစီကိုပါပြန့်နှံ့ရောက်ရှိသွားနိုင်တယ်ဆိုတာကိုသိစေချင်တာပါဘလောက်ကောင်းကောင်းမတိတတ်တဲ့သူတွေလည်းရှိမှာပဲ10ယောက်ပေါ်ကောင်းပေးလိုက်လို့3ယောက်လောက်ကပဲတခြားသူတွေကိုလက်ဆင့်ပြန်ကမ်းပါစေအောင်အကျိုးမရှိဘူးလား
ဒီလိုစိတ်နဲ့သာကူညီကြစေခြင်းနဲ့လူတွေကကိုရောင်မှမပြောရင်တခြားလူကိုပြောအောင်ထားဖို့မလွယ်ဘူးလို့ပြောကြတယ်။ကျွန်တော်ကတော့ရှုထောင့်တစ်မျိုးကနေလှည့်ပြောခြင်းနဲ့ကိုယ်တိုင်လည်းကျင့်သုံးနေလို့ပါ။သူ့တပားကိုပြောအောင်လုပ်ပေးခြင်းဖြင့်ကိုယ့်ရဲ့ပျော်ရွှင်မှုကိုရှာဖွေလို့ရတယ်ဆိုတာပဲ။ငငယ်ကတော့ခလေးတပါဝအတ္တကြီးကြတယ်။စားစရာဆိုကိုယ်ပဲစားခြင်းနဲ့စော့စရာဆိုကိုယ်ပဲကစားခြင်းနဲ့နောက်တော့ဘာသာတရားအစုံအမတွေနားဝင်လာတဲ့အခါကောင်းတာလုပ်ရမယ်သူတပားကိုကူညီရမယ်ဒါမှတူတော်အချိုးပေးမှာပေါ့လေနောက်ကြအဲ့လိုသူများကိုကူညီပေးလိုက်ရတဲ့အချိန်ကိုယ်ရင်တည်းဖြစ်ဖြစ်လာတဲ့ပီတိဆိုတဲ့ခံစားချက်ကလေးကိုညှိလာတယ်အေးချမ်းသလိုဖြစ်သွားတဲ့အခိုက်အတန့်လေးကိုလိုချင်လာတယ်အဲ့ဒါလေးကိုပြန်ပြန်တွေးရင်းကြည်နူးရတာလေးကိုသဘောကျလာတယ်ဒါကြောင့်ပြောချင်ရင်သူတပားကိုပြောအောင်လုပ်ပေးပါလို့ပြောရတာကံကံဤအကျိုးတို့တန်တရာတို့ဝိတ္တုခဏထားလိုက်အောင်ခုချက်ချင်းမှာကိုဒီအကျိုးကျေးဇူးခံစားရတယ်ကိုကူညီလိုက်တဲ့သူကလည်းသူ့ရင်ထဲကပျော်ရွှင်ခြင်းမိတော့ကလေးကိုသူများစီတဆင့်တဆင့်ကူးပေးသွားကြရင်အများအတွက်လည်းအကျိုးပြုရာရောက်တယ်ပိုကောင်းတဲ့ကဘာကြီးဖြစ်လာဖို့ဆိုတာပြောတော့တာလွယ်တာတကယ်တမ်းလုံနိုင်ဖို့ကြတိတ်မလွယ်လာဘူးသို့တော့ကိုရှိနေဖြစ်တည်နေတဲ့ပတ်ဝန်းကျင်ကလေးဟာပိုပြီးနေပြော်လာဖို့တော့ကိုတက်နိုင်တယ်ပေါ့လက်နဲ့ထိရင်ရွှေဆိုသလိုပဲကိုနဲ့ထိလိုက်တဲ့လူတိုင်းပတ်ဝန်းကျင်တိုင်းဟာ positive vibes တွေကူးဆက်သွားရတာပဲဖြစ်စေချင်တယ်ပေါ့ဘဝမှာဂရုစိုက်ခံရလို့ဖြစ်ဖြစ်ကုညီပေးခံရလို့ဖြစ်ဖြစ်မမျော်လင့်တဲ့လက်ဆောင်လေးရလိုက်လို့ဖြစ်ဖြစ်တယောက်ယောက်ကြောင့်ကိုယ့်ရဲ့ရင်ထဲကြည်နူးသွားရတဲ့အခိုက်အတန့်ဆိုတာရှိဖို့ကြမှာပါအဲ့ဒါလေးတွေကိုပြန်သတိရပေးပါပြီးရင်ကိုနေစင်တဲ့အမြထိတွေ့ဆက်ဆံနေရတဲ့သူတွေလိုအပ်နေတဲ့သူတွေကိုလည်းကိုအဲ့ဒီတုန်းကရလိုက်တဲ့ကောင်းတဲ့ခံစားချက်ကလေးတွေကိုမျှဝေပေးပါကျွန်တော်တအားနှစ်သက်ရတဲ့မတ်တွင်းရဲ့အဆိုအမိန့်တစ်ခုနဲ့ပဲအဆုံးသတ်ချင်ပါတယ်တကယ်တော့ကျင်နာခြင်းဆိုတာနားမကြားသူလည်းကြားနိုင်တဲ့မျက်စိကြွယ်နေသူလည်းမြင်တွေ့နိုင်တဲ့ဘာသာစကားတစ်ခုဖြစ်ပါတယ်စိတ်ခံစားချက်တွေကျမ်းမာဖို့ဒီလိုအပြိုင်ဆိုင်တွေများပြီးဘာမှမရေရာမသေးကြတဲ့ခေတ်ကြီးမှာတယောက်နဲ့တယောက်ရဲ့ငိုစိတ်အခံစိတ်ဖိစီးမှုတွေကိုကင်ထွေဖြေရှင်းနိုင်စွမ်းလက်ရှိဘဝအခြေအနေစတဲ့အချက်တွေပေါ်မူတည်ပြီးတော့အနည်းနဲ့အများသာကွာကြလိမ့်မယ်သူ့နေသူ့ဟန်နဲ့တူတော့စိတ်ဖိစီးနေကြတာကြီးပါပဲဒါကြောင့်စိတ်ခံစားချက်တွေကျမ်းမာဖို့လှုပ်ဆောင်တဲ့အချက်တချို့ကိုမျှဝေလိုပါတယ်နံပါတ်1အရှိအရှိအတိုင်းလက်ခံပါရုပ်ပိုင်းဆိုင်ရာနေမကောင်းဘူးဆိုရင်နှာစီးချောင်းဆိုးခေါင်းကိုက်တာကစလို့ကင်ဆာလိုယောဂမျိုးအထိသူ့တပားကိုထုတ်ပြောဖို့ဝယ်မလေးကြဘူးနောက်ဆုံးကိုဗစ်တောင်းမှကူးခံရပြီဆို Facebook ပေါ်တင်ပြီးပြောလိုက်ကြသေးတာစိတ်နဲ့ပတ်သက်ရင်ကြတော့ကြီးကြီးမားမားယောဂမပြောနဲ့ပုံမှန်အားဖြင့်ဖြစ်နေတတ်တဲ့စိတ်ဖိစီးတာအထီးကျန်တာကိုကိုကိုအသုံးမချဘူးထင်တာစာရာတွေကိုတော့ထုတ်ပြောဖို့တွန့်ဆုတ်တတ်ကြတယ်လက်မခံနိုင်ကြဘူးဘာမှမဖြစ်သလိုဟန်ဆောင်နေကြတယ်ကိုယ်တိုင်လည်းထိတ်ဆုံးကပါတယ်ကိုအဲ့လိုဖြစ်နေတာတွေကိုသူများကိုမပြသချင်ဘူးအစဉ်ပြေရလားတို့အာတင်းထားတို့လာပြောရင်တော့စိတ်ကမချိုက်ချင်ဘူးဒီလိုတွေခံစားနေရတာသည်ငါပြော့ညံ့လို့ weak ဖြစ်လို့လို့ထင်နေတတ်ကြတယ်အဲ့ဒါဒီကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာကျန်းမာရေးကိုအနှောင့်အယှက်ပေးနေတဲ့အထူးကအကြဆုံးအချက်လို့တော့ပြောလို့ရတယ်။တကယ်ကဒါတွေဟာပုံမှန်ပဲရှက်စရာမလိုသလို weak ဖြစ်တယ်လို့လည်းမမှတ်ယူစေချင်ဘူး။အဲ့ဒီလိုအရှိအရှိတိုင်းလက်ခံတော့မှသူ့တပားကိုယဉ်ဖွင့်တာတို့ကျွမ်းကျင်သူနဲ့တိုင်ပင်ဆွေးနွေးတာတို့လုပ်နိုင်လာမှာဖြစ်တယ်။ရုပ်ပိုင်းဆိုင်ရာနေထိုင်မကောင်းဖြစ်ရင်မရှက်ဘူးထုတ်ပြောတယ်။ဒီတော့ကိုယ်တိုင်လည်းလိုအပ်တဲ့ကုသမှုကိုလုပ်နိုင်တယ်ဥပမာခေါင်းကိုက်ရင်စေးထတောက်လိုက်တာမျိုးမိသားစုတငယ်ချင်းစတဲ့သူတွေရဲ့ဖေးမမှုနားလည်မှုကိုလည်းရတယ်သူနေမကောင်းလို့အိမ်နေတယ်တိုးတိုးနေကြတော့စသဖြင့်ပေါ့ဘလို့မှမဖြစ်တော့လို့စေးကန်းသွားမယ်ဆိုလဲသွားလို့ရတယ်စိတ်ပိုင်းဆိုင်ရာမှာကြအဲ့လိုထုတ်မပြောတဲ့အခါကိုကိုကိုလက်မခံတဲ့အခါကိုဟာကိုပြောင်းလဲလှုပ်ဆောင်တင်တာတွေလည်းမလုပ်တော့ဘူးဥပမာတရားနာဖို့တရားထိုင်ဖို့ရှက်နေတာမျိုးငါဒါတွေလုပ်ဖို့မလိုပါဘူးဆိုပြီးအတင်းညင်းနေတာပေါ့
မိသားစုရဲ့နားလည်မှုလည်းမရတော့ဘူးမရဆိုကိုဘာဖြစ်နေမှန်းသူတို့မှမသိတာကျွမ်းကျင်သူနဲ့ဆွေးနွေးမှုလုပ်ဖို့ဆရာဝန်နဲ့ပြသဖို့ဆိုတာကတော့အဝေးကြီးဖြစ်သွားတော့တာပေါ့ဒါကြောင့်ပထမဆုံးအချက်အနေနဲ့အရှိအရှိတိုင်းလက်ခံပါလို့ရေးထားတာပါနံပါတ်1သူတပားကိုပြောင်းအောင်လုပ်ပေးပါဒါဟာကျွန်တော်စိတ်ညစ်တိုင်းလုပ်လို့ရှိတဲ့နေ့တစ်ခုအရင်ကဆိုမိတ်ဆွေတွေကိုလက်ဆောင်ပေးတာအတော်ရှားတယ်မင်္ဂလာဆောင်လက်ဖွဲ့ဆို9000ထည့်ရမလား3000ထည့်ရမလားအပြန်ပြန်အလန့်လန့်စဉ်းစားနေတတ်သူဟာကျွန်တော်ပေါ့လက်ဆောင်ပေးမယ်ဆိုလဲသူတို့လည်းဝယ်နိုင်တာပဲလေပေးမနေတော့ပါဘူးဆိုပြီးကက်စီနဲ့နေတတ်တာမှန်ပါတယ်သူတို့လည်းဒါတွေဝယ်နိုင်တာပေါ့အဓိကကဝယ်နိုင်ခြင်းမဝယ်နိုင်ခြင်းထက်ကျွန်တော်လက်ဆောင်လေးသူတို့စီရောက်လာတဲ့အခါသူတို့ရင်ထဲမှာဖြစ်သွားတဲ့ခံစားချက်အဲ့ဒါကိုကျွန်တော်စီပြန်လာပြောတဲ့အခါကျွန်တော်ရင်ထဲဖြစ်သွားတဲ့ခံစားချက်ဒါတွေကသာလူတွေကိုပျော်ရွှင်စေတာဖြစ်တယ်တပေါင်းဖို့ပဲပြေးပြေးတသိန်းဖို့ပဲပြေးပြေးအဲ့ဒီပမာဏတွေထက်ခံစားချက်တွေကပိုအရေးကြီးတာကိုသေချာသဘောပေါက်သွားခဲ့တယ်အဲ့ဒီလိုနဲ့ When you are not happy makeother people happy ဆိုတာကကျွန်တော်အမြင်လက်ကင်ထားတဲ့စောင်ပုတ်ဖြစ်လာခဲ့တယ်။အခြေခံလူရန်းစားတွေကိုလှူတယ်တန်းတယ်တခြားတက်နိုင်တာလေးတွေလည်းကူညီပေးတယ်။အဲ့ဒီအခါသူတို့အစဉ်ပြေပျော်သွားတာကိုမြင်ရရင်ကိုယ်ပါလိုက်ပျော်လာတယ်။ဒါကြောင့်ဒီနည်းလေးလေးစမ်းကြည့်ပါ။ငွေအများကြီးကုန်မှရမဟုတ်ပါဘူး။သူတပားကိုပျော်ရွှင်စေတဲ့နည်းတွေမှာတပုံချင်းရှိပါတယ်။ကိုနေတဲ့လမ်းတဲ့တုံးလေးလေးနဲ့လာရောက်တဲ့ဈေးတယ်စီကနေဈေးမစစ်ပဲအားပေးလိုက်တာမျိုးကစလို့ပေါ့နံပါတ်3အကျိုးရှိတာတွေလုပ်ပါပြည့်မြောက်အောင်မြင်မှုသည်ပျော်ရွှင်မှုအတွက်အထူးရောက်ဆုံးစေတုခွဖြစ်ပါတယ်တခါတလေစိတ်တွေညစ်ရင်ဆိုရှယ်မီဒီယာပဲတစ်ချိန်လုံးထိုင်သုံးနေမိတယ်အဲ့ဒီလိုကနေငါတော့ဒီနေ့လည်းဘာမှအလုပ်မဖြစ်ပြန်ဘူးဆိုတာမျိုးဖြစ်လာတယ်အဲ့တော့စိတ်ပုံညစ်ရပြန်တယ်ပေါ့တန်တရာလဲနေတာဒါကြောင့်တနေ့တာတိုင်းအတွက်အကျိုးရှိတာတွေလှုပ်ဖြစ်နေဖို့လိုပါတယ်ရုပ်ရှင်ကြည့်လားတခြင်းနားထောင်တာပကြီးဆွဲတာစသဖြင့်ကိုယ်ဝါဒနာပါတာလေးတွေလုပ်မယ်တစ်ခုခုကိုလေ့လာသင်ယူနေမယ်ဘာသာရေးနဲ့ပတ်သက်လို့လည်းလုပ်မယ်ဒီလိုသာတနေ့တာအချိန်ဇယားကပြည့်နေရင်စိတ်ကညစ်ညူးဖို့အချိန်နေသွားမယ်နံပါတ်၄နေ့စဉ်မှတ်တမ်းရေးပါတနေ့တနေ့ကိုဘာတွေလုပ်ခဲ့တယ်ဆိုတာကိုမှတ်တမ်းသဘောရေးတာပြီးရင်အကျိုးရှိတာတွေကို highlight လုပ်အဲ့လိုလေးတွေများနေတဲ့နေ့ဆိုနေလို့ကောင်းနေတယ်ပေါ့အရေးမပါတာတွေနဲ့ပဲကုံသွားတဲ့နေ့ highlight လေးတွေမရှိတဲ့နေ့ဆိုနေလို့မကောင်းဘူးပေါ့လတလကုံသွားရင်လေကိုလုံနိုင်ခဲ့တာတွေကိုအနှစ်ချုပ်လို့ရတယ်စိတ်ဖိစီးရင်အဲ့ဒါလေးတွေပြန်ပြန်ဖတ်ပြီးအားပြန်ယူလို့လည်းရတယ်အဲ့ဒီလိုမဟုတ်ပဲခန်းစားချက်တွေချရေးတာမျိုးလည်းလုပ်လို့ရတယ်။ journaling လုပ်တဲ့ခေါ်တာပေါ့။စိတ်တအားဖိစီးတဲ့အခါစိတ်တမ်းရာတွေရထားတဲ့အခါပေါ်လာသမျှခန်းစားချက်တွေကိုချချရေးထားခြင်းဖြင့်ကုစားလို့ရတယ်။နံပါတ်5ကိုလက်လေ့ကျင့်ခန်းလုပ်ပါ။ကိုလက်လေ့ကျင့်ခန်းလုပ်ရင်ခန္ဓာကိုယ်မှာ endorphin လို့ခေါ်တဲ့ဟော်မုန်းတွေထွက်လာတယ်။အဲ့ဒါတွေကလူရဲ့စိတ်ခန်းစားချက်ကိုကောင်းစေတယ်။စိတ်ဖိစီးမှုတွေစိတ်တက်ကြတာတွေကိုတတ်တာစေတယ်အိပ်ပျော်စေတယ်နောက်ပြီးအပေါ်မှာပြောခဲ့သလိုငါကိုလက်လေ့ကျင့်ခန်းလုပ်လိုက်နိုင်တယ်ဆိုတာဒီနေ့ဖို့ achievement တစ်ခုဖြစ်သွားတယ်အဲ့ဒါကလည်းကိုယ့်ရဲ့ self esteem ကိုတက်စေတယ်နံပါတ်6တရားထိုင်ပါစိတ်ဆိုတာအထင်းအကုတ်မရှိရင်ရောက်ချင်တဲ့နေရာကိုရောက်သွားတယ်ခံစားချင်တာကိုခံစားတယ်ဒါကြောင့်သတိလေးကပ်ပြီးထိန်းရပါတယ်ကိုယ်ခံအားမကောင်းရင်ယောဂဝင်လွယ်သလိုပဲတတိမကောင်းတဲ့စိတ်ဟာလည်းပြိုလဲလွယ်တယ်တရားထိုင်နေဆိုတဲ့နေရာမှာဝိပဿနာတရားအားထုတ်ဖို့အထီမဟုတ်ပါဘူးကိုယ့်ရဲ့စိတ်အာရုံတွေကိုတနေရာတည်းမှာစုစည်းနိုင်အောင်တမာတိကောင်းလာအောင်လုပ်ဖို့ပါပဲတမထပဲဆိုပါတော့ဗုဒ္ဓဘာသာဝင်တွေပဲလုပ်လို့ရတာမဟုတ်ပါဘူးဘယ်သူမှဆိုလုပ်လို့ရပါတယ်အလေးအကျင့်များလာရင်ကိုယ့်စိတ်ကိုပုံမြင်လာမယ်တတိနဲ့ထိန်းလာနိုင်မယ်ရလက်အနေနဲ့စိတ်ခံစားချက်တွေလည်းကျန်းမာလာပါလိမ့်မယ်စိတ်ကျန်းမာရေးလို့ပြောလိုက်ရင်များသောအားဖြင့် positive thinking positive mindset လို့လည်းပြောကြပါမယ်စိတ်ကပဲအပြုတ်သဘောဆောင်နေလို့မရပါဘူးကိုယ်လုပ်ရက်ကိုယ်အပြုတ်မှုတွေကလည်းအပြုတ်သဘောဆောင်ဖို့လိုပါတယ်
တနည်းအားဖြင့် positive action တွေလိုအပ်ပါတယ်။ဒါကြောင့်စိတ်ပိုင်းဆိုင်ရာကျန်းမာဖို့အတွက်ကိုယ့်ရဲ့နေထိုင်မှုပုံစံကိုလက်တွေ့အပြောင်းအလဲလုပ်ပြီးစူးစမ်းကြစေချင်ပါတယ်။လိပ်ပြာလုံခြင်းအကြောင်းကျွန်တော်တို့ဟာနေ့စဉ်နဲ့အမျှရွေးချယ်မှုတွေလုပ်နေကြရတယ်။မနက်မိုးလင်းလို့နှိုးဆက်မြည်တဲ့အခါပြန်ပိတ်ပြီးခဏမိမ့်မလားချက်ချင်းထမလား။မနက်စာပါစားမလဲ။အလုပ်ကိုဘလို့အဝတ်အစားဝတ်သွားမလဲ။နေ့စဉ်လူမှုဆက်ဆံရေးမှာတယောက်ယောက်ကကိုယ့်ကိုမကောင်းပြောလိုက်တဲ့အခါကိုယ်ဘလို့တုံ့ပြန်မလဲ။ဒါတွေအကုန်လုံးဟာရွေးချယ်မှုတွေဖြစ်တယ်။ဘယ်တက်ကတော့တက်မယ်၊ဘာအလုပ်လုပ်မယ်၊အိမ်တောင်ပြုတ်မပြုတ်၊ပြုတ်ရင်ဘယ်သူနဲ့ယူမယ်စသဖြင့်တက်ရောက်မှုကြီးတဲ့ရွေးချယ်မှုတွေကတော့အချိန်တစ်ခုယူပြီးစဉ်းစားကြရပေါ့။အဲဒီလိုရွေးချယ်မှုတွေလုပ်တဲ့အခါရတဲ့သတင်းအချက်အလက်ပေါ်မူတည်ပြီးလဲရွေးတယ်။သူများတိုက်တွန်းအကြံပေးတာကိုနားထောင်ပြီးလဲရွေးတယ်။သို့တော့အထူးအကြဆုံးကတော့ကိုယ့်ရဲ့တန်ဖိုးထားမှုအပေါ်မူတည်ပြီးရွေးချယ်မှုတွေပြုလုပ်ကြတာပဲ။မနှက်နိုးလာတဲ့ခဏလေးပြန်မေးခွန်းကိုပို့လို့ခြင်းတဲ့သူကခဏပြန်အိတ်တယ်။အလုတ်ကိုအချိန်မှန်စမတ်ကြကြရောက်သွားနိုင်ဖို့ကိုပိုတန်ဖိုးထားသူကချက်ချင်းအိပ်ရထားတယ်။အစားစားတဲ့အခါကျန်းမာရေးကိုပိုတန်ဖိုးထားသူကအချိုရည်တွေမတော့ဘူးစီကြော်တွေရှောင်းတယ်။အရသာကိုတန်ဖိုးပိုထားသူကတော့သူကြိုက်တာသူစားမယ်ပေါ့။ကို့အိမ်တောင်ဘက်ကဒေါသနဲ့တခုခုပြောလိုက်တဲ့အခါသူနဲ့ကို့ရဲ့ဆက်ဆံရေးကိုပိုတန်ဖိုးထားသူကအလျှော့ပေးလိုက်မယ်။ဒီပြဿနာဒီ issue မှာကိုအပါရဖို့ကိုဦးစားပေးသူကမရရအောင်ပြန်ငင်းမယ်။အလောက်ကံကောင်းကောင်းရဖို့ကိုဦးစားပေးရင်ခက်စားနေတဲ့တက်ကတော်ကိုတက်မယ်။မိဘစိတ်ချမ်းသာဖို့ကိုဦးစားပေးရင်သူတို့တက်ခိုင်းတဲ့တက်ကတော်တက်မယ်။ကိုလေ့လာချင်တာကိုဦးစားပေးတဲ့သူကတော့သူတက်ချင်တဲ့တက်ကတော်ကိုတက်ပြီးသူသင်ချင်တဲ့ပညာကိုတက်မယ်။ငွေကိုပုံမှတ်တဲ့သူကဘသူဘာဖြစ်ဖြစ်ဘသူဘလောက်ကဲ့ရဲ့ကဲ့ရဲ့ဂရုမစိုက်ဘူး။ကုန်တိတ်ခါကိုပိုတံပိုးထားသူကကျင့်ဝတ်တွေကိုလေးစားလိုက်နာမယ်။ဒါကြောင့်ဒီရွေးချယ်မှုတွေဟာကိုဘာကိုတံပိုးထားတယ်လဲဆိုတဲ့အပေါ်အထူးအဖြစ်အခြေခံတယ်။တကယ်တော့ပျော်ရွှင်မှုဆိုတာအဲ့ဒီနှစ်ခုထပ်တူညီတဲ့အခါဖြစ်လာတဲ့ခံစားချက်ပဲ။လိပ်ပြာလုံတယ်လို့လည်းဆိုနိုင်တယ်။ choice နဲ့ value ထပ်တူကြတယ်ပေါ့။လူဆိုတာကအခါခတ်သိမ်းမှတစ်ခုတည်းကိုပဲလိုချင်နေတယ်ဆိုတာမရှိဘူး။ဥပမာအစားလဲစားခြင်းနဲ့ဝိတ်လဲမတက်ချင်ဘူးဆိုတာမျိုးအစားစားရတာပဲကြိုက်တယ်တံပိုးထားတယ်ဆိုတဲ့သူကစားမှာပဲစားပြီးရင်လဲပြောမှာပဲဝါလာတာကျမ်းမာရေးထိခိုက်တာနောက်ကိစ္စအဲ့ဒီလိုပဲခန္ဓာကိုယ်အလှအပကိုတံပိုးထားတဲ့သူကလဲအစားရှောင်မှာပဲမစားရလို့လဲသူဘာမှမဖြစ်ဘူးဟိုလိုလိုဒီလိုလိုဖြစ်နေတဲ့သူတွေကသာမပြောမရှင်ဖြစ်ရတာတွေ့ဝေရတာတခုခုရွေးပြီးရင်လဲစိတ်မချမ်းမသာနဲ့နောင်တရတလို့လို့ဟိုတခုရွေးလိုက်ရကောင်းသားဆိုပြီးဖြစ်နေတတ်ကြတာဘဝအောင်မြင်မှုနဲ့ပတ်သက်ရင်လဲဒီလိုပဲငွေမလိုချင်တဲ့သူမအောင်မြင်ချင်တဲ့သူဆိုတာအတော်ရှားလိမ့်မယ်သို့တော့ကိုယ့်ရဲ့တန်ဖိုးထားမှုတွေကကိုကျင့်သိက္ခာတို့မူတို့အရေးအသွေးတို့ဖြစ်နေရင်အရာတွေနဲ့ဆန့်ကျင်ပြီးငွေရှာခွင့်ရလာတဲ့အခါတွေ့ဝေမိတတ်ကြတယ်ဒလိမ့်မဖြစ်တဲ့ခေါ်တာပေါ့မတော်တဆလုံမိခဲ့ရင်လည်းနောင်တရတတ်ကြတယ်ကိုကိုကိုနဲ့ဥပမာပေးရရင်ကျွန်တော်ကလူမှုကွန်ရက်မှာအနည်းအပားလူတီများပါတယ်ဒီတော့စီးပွားရေးလုပ်ငန်းတွေနဲ့တွဲပြီး post တင်တာဟောပြောမျှဝေတာတွေလုပ်ဖူးပါတယ်အဲဒီကနေမှဝင်ငွေရတယ်ပေါ့ဒါတွေကကို့အတွက်ပြဿနာမရှိဘူးဒါပေမဲ့တိုင်းရိုက်ကြီးကြော်ညာပေးရတာမျိုးကြမလုပ်ချင်ဘူးကိုကမင်းသားတို့အဆိုတော်တို့ဆိုပြဿနာမဟုတ်ပေမဲ့စာရေးသူအသိပညာမျှဝေသူဖြစ်တဲ့အတွက်ကျွန်တော်နဲ့မကန့်ညီဘူးလို့ခံစားရတယ်။သို့တော့အကြောင်းကြောင်းကြောင့်နှစ်ခါသုံးခါလောက်လုပ်ခဲ့ပူတယ်။အဲ့ဒီလိုတွေ post တင်ပြီးသွားရင်ကျွန်တော်မပြောဘူး။ငွေရလားဆိုရတယ်။ဒါပေမဲ့မပြောဘူး။ post ကိုလည်း notification off ထားလိုက်တယ်။အဲ့ဒီ post ကိုမမြင်ချင်တော့လို့ပြောချင်တာကကျွန်တော်ရဲ့တံပိုးထားမှုနဲ့ post တင်ပေးမယ်၊ကြော်ညာပေးမယ်ဆိုပြီးရွေးချယ်လိုက်တာနဲ့ကထပ်တူမကြောက်ဘူး။မကြတော့မပြောဘူးဒါကိုလုံလိုက်ရတဲ့အတွက်လိပ်ပြာမလုံးဘူးတမာအာဇီဝလားဆိုဟုတ်တယ်ကောင်းသောအတတ်မွေးမှုပဲလိညာနေတာလည်းမဟုတ်ဘူးသို့တော့ပျော်စရာမကောင်းဘူးအဲ့ဒီခါဘာပြန်လုပ်ရတယ်လဲဆိုတော့ self reflection လို့ခေါ်တဲ့ကိုယ့်ကိုယ်ကိုပြန်ဆန်းစစ်ခြင်းကိုလုပ်ရတယ်မေးခွန်းတွေမေးရတယ်ဘယ်အရာကသာကိုယ့်ကိုတကယ်ပျော်ရွှင်စေမှာလဲဆိုတာရှင်းရှင်းလင်းလင်းသိသွားဖို့ပေါ့
ပြီးရင်ကိုတံပိုးထားမှုနဲ့ဆန့်ကျင်နေတဲ့အရာတွေကိုမြင်းပယ်ရဲတဲ့တတိလည်းရှိရတယ်။သူများအတွက်ကဒါကိုလုပ်ရလို့အိမ်မပျော်ဖြစ်ခြင်းမှဖြစ်မယ်။လက်ပြလုံးချင်လုံးနေမယ်။အဲ့ဒါကိုသွားမတိုင်းနဲ့။အထူးကကိုရောဘလို့ရွေးချယ်မှုမျိုးကိုလုံမအိပ်ပျော်မှလဲဆိုတာသိထားဖို့ပဲ။ဘယ်အရာမှတော့ပြည့်စုံနေမှာမဟုတ်ဘူး။တစ်ခုလိုချင်ရင်တစ်ခုဆုံးလွတ်ရတာမျိုးတော့ရှိတယ်။ချစ်ချင်းမြတ်တာကိုတံပိုးပို့ထားလို့ငွေကြေးမပြည့်စုံတဲ့ကိုချစ်ရတဲ့သူနဲ့ပဲလက်ထပ်လိုက်တဲ့အခါရေကန်အသင့်ကြာအသင့်ဘဝမျိုးတော့ရမှာမဟုတ်ဘူးပေါ့အလုပ်တွေလုပ်ရမယ်စူးစမ်းရမယ်ပိုက်ဆံဆူရမယ်ဘဝကပိုပြီးခက်ခဲမယ်ရုန်းကန်ရမယ်ချမ်းသာတဲ့သူကိုယူလိုက်ရင်တော့ငွေတွေသုံးဖြုံနိုင်လိမ့်မယ်ဘဝကပြည့်စုံသွားလိမ့်မယ်သို့တော့ကိုချစ်တဲ့သူနဲ့ပေါင်းဆက်ခွင့်တော့မရဘူးပေါ့ဘယ်ဟာမှန်တယ်မှားတယ်ဖြစ်တယ်မရှိဘူးကိုတံပိုးထားမှုကိုကိုသိဖို့ပဲ။ဒါဖြင့်အဲ့ဒီတံပိုးထားမှုတွေကိုစီဘလို့ရောက်လာတယ်လဲ။ဘယ်အရာတွေကကိုဘဝရဲ့တံပိုးထားစရာတွေကိုပုံသွင်းပေးလိုက်တာလဲ။တယောက်နဲ့တယောက်ကရောဘာလို့မတူကြတာလဲဆိုတာကိုဆက်ဆွေးနွေးပါမယ်။အထူးကားကတော့မိဘအုပ်ထိန်မှုငယ်ဘဝဖြတ်တန်းမှုတွေနဲ့ဆိုင်တာပါပဲ။ကို့အကြောင်းကိုပြောရရင်ကျွန်တော်အဖေကတင်ပေါ်အင်ဂျင်နီယာသူ့ဝင်ငွေနဲ့ပဲကျွန်တော်တို့မိသားစုရပ်တည်ခဲ့တယ်။တကယ်လို့သာစီးပွားရေးသမားဖြစ်မယ်စီးပွားရေးသမားမှာမှကိုချမ်းသာဖို့သာအဓိကဆိုတဲ့မိဘမျိုးလေးဖြစ်ခဲ့မယ်အဲ့ဒီလိုမိဘမျိုးကိုငငယ်ကလေးကမြင်တွေ့နေရမယ်ဆိုကျွန်တော်လဲအဲ့ဒီစိတ်မျိုးအနည်းနဲ့အများဝန်းနေနိုင်တယ်ရာထူးရှိတဲ့လူနဲ့ပင်စားပေါင်းစားဖားစားတယ်ဆိုတာကျွန်တော်တို့မိသားစုမှာဂုဏ်ယူစရာဖြစ်မနေခဲ့ဘူးကို့ပညာကို့လှုပ်ရှားတဲ့ရည်တည်ပြီးဘသူ့အောက်မှာကျုံမနေရတဲ့ဘဝမျိုးသာငငယ်ကလေးကလိုချင်ခဲ့တယ်နောက်စေကျော်တက်အရွယ်ရောက်လာတော့ hip hop ကိုကြိုက်တယ်။ဆဆချင်းတော့မြူးကြွားလို့ဆိုလို့ကောင်းလို့ကြိုက်တာဆိုပေမဲ့တဖြည်းဖြည်းနဲ့ကို့အပေါ်လွှမ်းမိုးလာတယ်။ငါဆိုတာ punk rock pop ဆိုငါရှာကိုဖျက်ပစ်လိုက်။ငါကြိုက်တာ britney နဲ့ westlife ဆိုမင်းငါကိုတတ်ပစ်လိုက်။ဆိုတဲ့စာသားမျိုးတွေကကို့အတွက်တော့တချင်းစာသားတတ်တတ်မဟုတ်တော့ဘူးဖြစ်လာတယ်။စာပေဘက်မှာဆိုလဲရဲတိုက်ကွိစားတဲ့စာအုပ်မျိုးတွေကရက်တီချက်မှန်တဲ့ခိုင်တဲ့လူတွေကိုလေးစားအားကြတဲ့စိတ်သူတို့လိုဖြစ်ချင်တဲ့စိတ်တွေပေါ်လာစေခဲ့တယ်။ဒါကိုကိုကိုစဉ်းစားမိသလားပေါ့။အဲ့တော့စာဖတ်သူတွေအနေနဲ့လည်းပြန်စဉ်းစားကြည့်။ကိုဘဝမှာဘာကိုတံပိုးထားတယ်လဲ။အဲ့ဒီတံပိုးတွေကဘယ်အရာတွေကြောင့်ဖြစ်လာခဲ့တာလဲ။အဲ့ဒီအကြောင်းရင်းတွေထဲမှာအဓိကအကျဆုံးပါနေနိုင်တာကတော့မိဘပဲ။ဒါမှမဟုတ်လည်းအနီးကအုပ်ထိန်းသူပေါ့။အဖိုးအဖဖြစ်ရင်ဖြစ်မယ်ဦးလေးအတော်ဖြစ်ရင်ဖြစ်မယ်သူတို့တွေဟာကလေးတယောက်ပထမဆုံးထိတွေ့ရတဲ့ပတ်ဝန်းကျင်ဖြစ်တယ်လက်ဦးစရာတွေဖြစ်တယ်သူတို့ဟာကလေးတယောက်ကိုပုံဖော်တဲ့နေရာမှာအထက်နေရာကနေပါဝင်နေတယ်38ဖြာမင်္ဂလာမှာအသေးဝဏ္ဏစဘာလာနံလူမိုက်ဆိုရင်ရှောင်ကျင်ရမယ်ဆိုတဲ့အချက်ကထိတ်ဆုံးကပါတယ်အကြောင်းမဲ့မဟုတ်ဘူးတိတ်အရေးကြီးလို့ပဲလူမိုက်ဆိုတာကလည်းရက်ွက်တဲ့ခိုးဆိုးတောင်းကျမ်းနေတဲ့သူကိုမှပြောတာမဟုတ်ဘူး။ထစ်ခနေဆိုဈေးတင်ပြီးအမျက်ကြီးစားတဲ့သူဟာလည်းလူမိုက်ပဲ။အမလေးငှားသားရဲ့ငွေသာရှိလို့ကတော့ဘာမဆိုဖြည့်ရှင်းလို့ရတယ်ဆိုပြီးတွန့်တင်နေသူကလည်းလူမိုက်ပဲ။ဆိုတော့ဆယ်ကျော်တက်အရွယ်ကြအပေါင်းအသင်းမှားမှာအတူယူမှားမှာကိုပူးမနေနဲ့။ကလေးတယောက်ရဲ့ဘဝမှာပထမဆုံးအတူယူစရာဖြစ်တဲ့မိဘအုပ်ထိန်သူတွေကိုယ်တိုင်ကအရင်လူမိုက်မဖြစ်ဖို့လိုတယ်ခုကဲ့သို့အပြိုင်ဆိုင်တွေကများတော့နှစ်နှစ်သုံးနှစ်အရွယ်ကလေးက right brain left brain ကြောင်းပေါင်းစုံအောင်ထားနေကြတယ်ဘာသာစကားတွေအမျိုးမျိုးသင်ပေးကြတယ်မိဘတွေဟာကိုယ့်သားသမီးကိုလူလောကမှာ the best player ဖြစ်စေချင်ကြတယ်ဒါပေမဲ့ team player ဖြစ်အောင်တွန်သင်ဖို့တော့တခါတလေမေ့နေတတ်ကြတယ်အတ္တကြီးပြီးကိုယ့်အတွက်ပဲကိုယ်ကြည့်တဲ့အကောင်းဆုံးကစားသမားထက်စာရင်သူ့လောက်တော့မတော်ပေမဲ့အသင်းရဲ့အကျိုးကိုဦးစားပေးတဲ့ကစားသမားကတကယ်တမ်းပို့အရေးကြီးတာပို့လို့အပ်တာတကယ်တော့သားသမီးမွေးတယ်ပြုစုပျိုးထောင်တယ်ဆိုတာကုန်ပစ္စည်းတစ်ခုကိုထုတ်လုပ်ပြီးဈေးကွက်ထဲတင်ပို့လိုက်တာနဲ့အတူတူပဲဒီပစ္စည်းကအရေးအသွေးမမီရင်ဓာတ်ပစ္စည်းတွေပါနေရင်သုံးဆွဲတဲ့သူတွေကိုအန္တရာယ်ဖြစ်စေတယ်အဲ့လိုပဲကိုမွေးထုတ်လိုက်တဲ့ကိုသားသမီးကလည်းဘသူတေတေငတိမာရင်ပြီးရောဆိုတဲ့စိတ်ရှိနေမယ်တကူကောင်းဆံမယ်မဟုတ်တာလောက်ရမှာမရှက်ဘူးမကြောက်ဘူးကို့ကြောင့်သူများထိခိုက်နစ်နာသွားလဲခက်တီတီနဲ့နေနိုင်တယ်ဆိုသူနဲ့ဆက်ဆက်ရသမျှလူတွေဟာ
စိတ်ဆင်းရဲရဖို့ကြီးပဲရှိတယ်ဒါကြောင့်မိဘတွေအနေနဲ့ကိုယ်သားသမီးကိုလူတော်ဖြစ်ဖို့ထက်လူကောင်းဖြစ်အောင် the best ဆိုတဲ့အကောင်းဆုံးဖြစ်ဖို့ထက်လူမှုအတိုင်းအဝန်းအတွက်အကျိုးပြုတဲ့ပတ်ဝန်းကျင်နဲ့တဟစာတာဖြစ်တဲ့ team player ဖြစ်အောင်ပရာဟိတတွေလို့တဘဝလုံးပေးဆက်အနစ်နာခံဖို့ဘာညာထက်မဟုတ်တာလုပ်ရမှာရှက်တတ်အောင်အရင်ဆုံးပြုစုပြိုးထောင်ပေးကြဖို့လိုတယ်ဒါသည်စီးပွားရေးစကလုံးနဲ့ပြောရရင် ethical business ပဲတနည်းအားဖြင့်အများအကျိုးပြုခြင်းတိုင်းပြည်တည်ဆောက်ခြင်းလည်းဖြစ်တယ်မိဘနဲ့ 100% တတ်ဆိုင်နေတော့မဟုတ်ပါဘူးမိဘကစိတ်ကောင်းစေတနာရှိပေမဲ့သားသမီးကယုံညံ့နေတာတွေတပုံကြီးပဲသို့တော့မိဘအုပ်ထိန်သူတွေဟာအရေးကြီးတဲ့အခန်းကဏ္ဍကနေတော့ပါဝင်နေတာသိကြပါတယ်။ဒါကြောင့်မိဘများအနေနဲ့လောကကြီးဆိုတဲ့ဈေးကွက်ထဲဘေးဥပတ်ဖြစ်စေမဲ့ကုန်ပစ္စည်းတွေမတင်ပို့မိအောင်ဂရုစိုက်ပေးပါ။ကဘာကြီးဟာလူတော်တွေကြီးလိုအပ်တာမဟုတ်ပါဘူး။လူကောင်းတွေလည်းလိုအပ်ပါတယ်။အနည်းဆုံးတော့မဟုတ်တာလုပ်ရမှာရှက်တတ်တဲ့လုံမိပြည်ရင်မလုံမလဲဖြစ်တတ်တဲ့သူတွေနဲ့တိဆောက်ထားတဲ့လူမှုအတိုင်းဝိုင်းကသာနေချင်းစပွဲဖြစ်တာပါ self reflection exercise ကိုကိုကိုစမ်းစစ်မှုလုပ်တော့မယ်ဆိုအရင်ဆုံးအလုပ်တွေ social media တွေအကုန်ရပ်လိုက်ပါဖြစ်နိုင်ရင်တိတ်ဆိတ်တဲ့နေရာတစ်ခုကိုသွားပါကိုအိမ်ရဲ့တောင်လေးဖြစ်ဖြစ်ဘုရားရှင်ရှေ့ဖြစ်ဖြစ်စောင်းအုပ်နဲ့ဘောပင်လေးယူသွားရင်လည်းပိုကောင်းပါတယ်တတ်တောင့်တတ်တာဖြစ်အောင်ထိုင်ပါအသက်ကိုဖြည်းဖြည်းလေးယူသွင်းယူထုတ်လုပ်ပါတတိကိုတတ်နိုင်သမျှကိုယ့်ရဲ့နှာသီးဖြားမှာပဲရှိနေအောင်ထားပါအဲ့ဒီလိုမိနစ်အနည်းငယ်လောက်လုပ်ပြီးလို့စိတ်တွေအေးချမ်းသွားပြီဆိုတဲ့အခါမှကိုကိုကိုမေးကြည့်ပါ1ကိုဘဝမှာဘယ်အရာကိုပိုတံပိုးထားသလဲ2ဘယ်လိုအခြေအနေတွေမှာကိုဟာတကယ်ပျော်ရွှင်ရမှာလဲ3ကိုကိုတွေးဝေသွားစေတဲ့အနောက်အရှက်တွေကဘာတွေလဲကောင်းတဲ့ပေါ်လာသမျှအဖြေတွေကိုစာအုပ်ထဲချရေးပါ။အဲ့ဒီလိုကနေမှကိုကိုကိုပြန်ပြီးမြင်လာပါလိမ့်မယ်။ emotional တအားဖြစ်လွန်လာခြင်းကမချီတဲ့မှန်တစ်ချက်ရှိမှရက်နေရသလိုပဲ။ကိုကိုကိုတေချာမမြင်နိုင်အောင်လှုပ်ထားတယ်။ဒါကြောင့်လဲကိုခံစားချက်တွေကိုအစဉ်ပြေအောင်ထားနိုင်ဖို့ဟာတိတ်အရေးကြီးတာပါ။ဆိုတော့စိတ်ငြိမ်အောင်အဲ့လိုလေးအရင်လုပ်ကြည့်ပါ။ပြီးမှကိုကိုကိုစမ်းစစ်ပါ။ကိုယ့်ရဲ့တံပိုးထားမှုတွေကိုပုံပြီးရှင်းရှင်းလင်းလင်းမြင်လာတဲ့အခါရွေးချယ်မှုတွေကိုလည်းသိချလုံနိုင်လာပါလိမ့်မယ်။အဲ့ဒီနှစ်ခုရဲ့ထပ်တူကြမှုကနေတဆင့်ရလာတဲ့ပျော်ရွှင်မှု၊ကျေနပ်မှု၊ကိုကိုကိုလေးစားမှုတွေကိုလည်းပုံပြီးပြည့်ပြည့်ဝဝခံစားရပါလိမ့်မယ်။